မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အကျန်းဖက်စစ်ကောင်စီဟာတေဇရဲ့တန်းတို့ကိုလာစဉ်စောင်းအောင်စီတန်းချင်းတောင်းချီတင်သွင်းခွင့်ပေးလိုက်ပါတယ်ဟာကမှာရွေမာလာတတိယဘက်တိုက်ပွဲတွေတွင်အကျန်းဖက်စစ်ကောင်စီတပ်သား40ထက်မနည်းသေသွားတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တဲ့ဘုတ်ကတော့အကျန်းဖက်စစ်ကောင်စီကအမေရိကန်ဒေါ်လာလိုအပ်ချက်ကိုရှော့ချရေးအတွက်ပြည်တွင်းကိုသွင်းကုန်တွေတင်သွင်းခွင့်ပိတ်ပင်မှုတွေလုဆောင်ခဲ့ပေမဲ့လည်းစစ်တပ်ရဲ့ဒေါက်တိုင်တေဇာရဲ့တောင်းနှုတ်ကိုတော့လအစဉ်စောင်းစီတန်ချင်း 15,000 တင်သွင်းခွင့်ပြုလိုက်တယ်လို့သိရပါတယ်။တေဇာရဲ့တောင်းနှုတ်ဖြစ်တဲ့ပြည်ဖြိုးတေဇာနဲ့ထူးထက်တေဇာတို့ဟာအခုလကစပြီးလအစဉ်စောင်းစီတန်ချင်း 15,000 တင်သွင်းခွင့်ရရှိတာလည်းဖြစ်ပါတယ်။စစ်တပ်ကစောင်းစီတင်သွင်းခွင့်73စီတင်သွင်းခွင့်တွေကိုအပြည့်လုံးဝထိန်းချုပ်ထားပြီးအရင်တန်းရွှေစစ်တပ်ခေတ်ကလိုနီးစပ်ရာချထားပေးတဲ့စနစ်ကိုလည်းပြန်လည်စတင်နေပြီလို့သိရပါဗျ။စီဝိုင်းသမားခရိုနီတေဇာဟာဒုဗိုလ်မှူးကြီးဟောင်းမြင့်စွေရဲ့သားဖြစ်ပြီးထူးကုမ္ပဏီအုပ်စုတည်ထောင်သူနဲ့ဥက္ကဋ္ဌဖြစ်ကစစ်တပ်အတွက်လက်နက်တင်သွင်းပေးတာစစ်တပ်ရဲ့အကျိုးစီးပွားနဲ့အတူလုပ်ကိုင်နေတဲ့မိဖက်စီဝိုင်းသမားထောက်တိုင်ဖြစ်နေတဲ့အတွက်ကြောင့်အမေရိကန်အပါအဝင်အနောက်နိုင်ငံတွေဥရောပသမဂ္ဂနိုင်ငံတွေကတေဇနဲ့မိသားစုဝင်တွေ၎င်းတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုပိတ်ဆို့အရေးယူတက်ခတ်မှုတွေချမှတ်ထားပါတယ်ရှင်။စကိုင်းတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်မုံလကျေးရွာနီးတိုက်ပွဲမှာအကျန်းဖက်စစ်ကောင်စီကရဟတ်ရင်နဲ့ပါလာရောက်ပစ်ခတ်တက်ခတ်ခဲ့ရာအကျန်းဖက်စစ်ကောင်စီရဲ့ပစ်ခတ်မှုကြောင့် PDF 6ဦးဟာတိုင်းပြည်တွေရဲရင်စွာအသက်ဆုံးသွားခဲ့ရပါတယ်။နိုဝင်ဘာလ23ရက်နေ့ကဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ပွဲတွေမှာအကျန်းဖက်စစ်ကောင်စီဘက်က40နီးပါးတေသွားပြီးတဲ့နောက်မှာတော့ရဟတ်ရင်နဲ့လာရောက်တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်။ရဟတ်ရင်နဲ့တိုက်ခတ်ခဲ့တဲ့အပြင်လက်နက်ကြီးနဲ့ပါပစ်ခတ်ခဲ့တာကြောင့်အသက်9နှစ်ရွယ်ကလေးငယ်တူပါဝင်ပြည်သူ4ဦးဟာတေဆုံးသွားခဲ့ရတယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီအင်အား80ပါအကျန်းဖက်စစ်ကောင်စီစစ်ကြောင်းဟာကြောက်တိုင်ကြည်စုရွာတွေကိုမိရှုပ်ပြီးထွက်ခွာလာစေမှာရှေဝခရိုင်တရင်သုံးနဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကမိုင်းဆွဲတက်ခတ်ခဲ့လို့ဆိုပါတယ်။အဲ့လိုမိုင်းဆွဲတက်ခတ်ပြီးတဲ့နောက်မှာတော့အပြန်အလှန်ပြစ်ခတ်ခဲ့ရာစစ်တပ်ဘက်ကအသေးများခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီနောက် MI-35 တက်ခတ်ရရဟတ်ရင်နဲ့တနိုင်နီးပါးကြာလေးချောင်းပြစ်ခတ်ပြီးမြေပြင်ကနေလည်းစစ်ကြောင်းထိုးဝင်ရောက်တက်ခတ်ခဲ့လို့ဆိုပါတယ်။အဲ့ဒီတိုက်ပွဲမှာ PDF 6ဦးဟာတိုင်းပြည်တွေရဲရဲစွာကြာဆုံးသွားခဲ့ရသလိုအများပြားလဲဒဏ်ရာရခဲ့တယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းအသင်းတပုတ်ကိုကြည့်အောင်ပါ။မန္တလေးတိုင်းပြည်ကြီးတကုံမြို့နယ်နဲ့အမရဘူရမြို့နယ်တို့မှာပူစောတိအဖွဲ့ဝင်တွေပြစ်ခတ်ခံရတဲ့အတွက်ကြောင့်တေသွားတယ်လို့သိရပါတယ်။နိုဝင်ဘာလ23ရက်နေ့ည9နာရီလောက်မှာမန္တလေးမြို့118လမ်းနဲ့50တလမ်းတောင်ကပူစောတိအဖွဲ့ဝင်တန်းဆိုးဦးရဲ့နေအိမ်ကိုမြို့ပြပျောက်ကြားတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုကြောင့်တန်းဆိုးဦးဟာတနက်ကြီးနှစ်ချက်ထိမှန်ပြီးတေသွားတာလည်းဖြစ်တယ်လို့သိရပါတယ်။အလားတူမန္တလေးအမရဘူရမြို့နယ်မှာလည်းလက်လက်ကင်ပူစောတိသိမ်းမင်းထုံကိုမြို့ပြပျောက်ကြားတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်တေသွားတယ်လို့သိရပါတယ်။ရွေးမလာ22ရက်နေ့မှာတော့အကျန်းဖက်စစ်ကောင်စီတပ်ကလက်နက်တပ်ဆင်ပေးထားတဲ့ပြူစောတိအဖွဲ့ဝင်ယာအိမ်မှုသိမ်းမင်းထုံကိုကာကွယ်ရေးတပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်တေသွားခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမြင့်ငယ် MNPD ရဲ့အမျိုးသမီးပျောက်ကြားအထူးတပ်ဖွဲ့ဇာမနီပျောက်ကြားတပ်ဖွဲ့နဲ့နောင်ရိုးအထူးပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့မြင့်ငယ် People Defense Force ကသတင်းထုတ်ပြန်ထားပါတယ်ရှင်။မကွေးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းပခုတ်ကူမြို့နယ်မှာညနေ6နာရီကနေနနက်8နာရီအထိဆိုင်ကယ်စီးနှင်းဝင်ကိုနိုဝင်ဘာလ24ရက်နေ့ကစတင်ပြီးပိတ်ပင်လိုက်တယ်လို့ပခုတ်ကူမြို့နယ်ထွေရုပ်ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပခုတ်ကူမြို့နယ်အတွင်းမှာအကျန်းဖက်စစ်ကောင်စီတပ်တွေကိုဆိုင်ကယ်အသုံးပြုပြီးတိုက်ခိုက်နေတယ်ဆိုပြီးမနက်8နာရီကနေညနေ6နာရီအထိဆိုင်ကယ်ကိုတဦးပဲစီးရမယ်လို့အမိန့်ထုတ်ပြန်လိုက်တာပါ။ညနေ6နာရီကနေနောက်တနေ့မနက်8နာရီအထိစီးနှင်းခွင့်မပြုတာဖြစ်တယ်လို့လည်းထုတ်ပြန်လိုက်တာဖြစ်ပါတယ်။အလားတူရန်ကုန်နဲ့ခရမ်းမြို့နယ်ကျေးရွာအုပ်စု53စုအတွင်းမှာလည်းနိုဝင်ဘာလ26ရက်နေ့ကစတင်ပြီးဆိုင်ကယ်စီးနှင်းခွင့်လုံးဝခွင့်မပြုတော့ဘူးလို့ထုတ်ပြန်လိုက်ပါတယ်။ဆိုင်ကယ်စီးနှင်းရင်တော့စစ်တပ်နဲ့ပူးပေါင်းအရေးယူမယ်လို့ခရမ်းမြို့နယ်ထွေရုပ်ဦးစီးဌာနကအမိန့်ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။အကြက်ဖက်စစ်ကောင်စီက
ရန်ကုန်မန္တလေးအပါဝင်မြို့ကြီးတွေနဲ့မြို့နယ်တွေမှာစိုင်းကဲစင်းနှင်းခွင့်ထိန်းချုပ်မှုတွေကိုမနစ်ကစတင်ထုတ်ပြန်ခဲ့တာဖြစ်ပြီးစိုင်းကဲစင်းနှင်းသူတွေကိုအမဲလိုလိုပြစ်ခတ်တပြက်မှုတွေလှုပ်ဆောင်နေတာလည်းတွေ့ရပါတယ်ရှင်စကန်တန်အတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်စကန်တန်ခင်ဦးမြို့နယ်မှာအကျန်းဖက်စစ်ကောင်စီတပ်ကအသက်14နှစ်အရွယ်မောင်ရဲမင်းနောင်ကိုတနက်နေ့ပြစ်ခတ်တပ်ဖြတ်လိုက်ပြီးအသက်28နှစ်အရွယ်ကိုထွန်းနှုံးဝင်းကိုလည်းလေပင်ဖြတ်ကတပ်ဖြတ်သွားတယ်လို့ဒေသခံတွေကပြောပြပါတယ်နိုဝင်ဘာလ23ရက်နေ့နေ့လယ်ပိုင်းကခင်ဦးမြို့နယ်မြောက်ဖက်ပိုင်းကလာတဲ့စစ်ကြောင်းဟာကန်တာရွာနှစ်ကြီးကုန်းထတော်ထဲဝင်ပြီးတပ်ဖြတ်မှုတွေကိုပြုလုပ်သွားတာလည်းဖြစ်ပါတယ်ကန်တာရွာမြောက်ရွာကပြည်သူလေးဦးကိုလည်းတစားကံအဖြစ်ဖမ်းဆီးခဲ့တယ်လို့ခင်ဦးမြို့နယ်အိုင်ပေါက်ကြီးရွာကစစ်ရှောင်လူငယ်တွေဖြစ်တဲ့ကြံ့ခိုင်ရေးပါတီဝင်6ဦးကိုလည်းတစားကံအဖြစ်ဖမ်းဆီးသွားတယ်လို့သိရပါဗါ။အဲ့ဒီဖမ်းဆီးခံရသူ6ဦးဟာကြံ့ခိုင်ရေးပါတီဝင်တွေဖြစ်တယ်လို့ပြောဆိုခဲ့ပေမဲ့လည်းရိုက်လက်ကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာလည်းဖြစ်ပါတယ်။အကြံဖက်စစ်ကောင်စီတပ်တွေဟာအနည်းစိမ့်မခွဲပဲအကုန်ဖမ်းအကုန်တတ်တာတွေကိုလုဆောင်နေတာဖြစ်တယ်လို့ဒေသခံ2ဦးကမှတ်ချက်ပြုပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်တဲ့ဘုတ်ကတော့ကချင်ပြည်နယ်ဖားကန်တခွင်မှာရွေမာလာတတိယဘက်အတွင်းအကျန်းဖက်စစ်ကောင်စီတပ်တွေစေးလှုပ်ရှားမှုတွေအရှိန်မြင့်တင်ဆောင်ရနေတဲ့အတွက်ကြောင့်တိုက်ပွဲတွေဖြစ်ပွားခဲ့ရာအကျန်းဖက်စစ်ကောင်စီတပ်ဘက်က40ဦးထက်မနည်းသေသွားတယ်လို့ကချင်သတင်းရင်းမြစ်ကပြောပြပါဗါး KIA တပ်မဟာကိုလောက်က KIA နဲ့ PDF ပူးပေါင်းတပ်တွေဟာအကျန်းဖက်စစ်ကောင်စီတပ်ရဲ့စေးလှုပ်ရှားမှုစစ်ကြောင်းတွေကိုရှောင်းတခင်ကြားဖြတ်တိုက်ခိုက်တာdrone နဲ့တက်ခတ်တာ RPG တွေဆက်တိုက်ပစ်ခတ်တာတွေကြောင့်စစ်တပ်ဘက်ကဒုစကြမှုအပါအဝင်စစ်သား40ဦးထက်မနည်းသေသွားတယ်လို့ကချင်သတင်းမြစ်တွေရဲ့အဆိုအရသိရပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တဲ့အတွက်ကြောင့်အရသာပြည်သူသေဆုံးထိခိုက်ဒဏ်ရာရခဲ့တယ်လို့ကချင်သတင်းမြစ်တွေကပြောပြပါတယ်။ဖားကန့်မြို့နယ်ကောင်ဆန်ရွာနဲ့ကျောက်တွင်းတောင်ကျမှာအကျန်းဖက်စစ်ကောင်စီစစ်တပ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ဟာမနစ်မနစ်ပိုင်းမှာ drone နဲ့တက်ခတ်ခဲ့ရာအကျန်းဖက်စစ်ကောင်စီတပ်ကတေဆုံးထိခိုက်မှုများပြားခဲ့တယ်လို့ကချင် Wave ကဖော်ပြပါဗါတယ်။အကျန်းဖက်စစ်ကောင်စီဘက်ကတရင်မှုပါဝင်အကျန်းဖက်စစ်ကောင်စီတပ်သားတွေအများပြားသေသွားတယ်လို့ KIA သတင်းရင်းမြစ်ကပြောပြပါဗါရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်တည်းရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးတာပါ။ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမညပါ။